မင်္ဂလာပါခင်ဗျာကျွန်တော်တို့မကြာခဏဆိုလို့တင်ဆက်ပေးနေတဲ့ကိုနေ့တီဗီနျူးစ်ကနေပြီးတော့ကြိုဆိုလိုက်ပါခင်ဗျာဒီဘက်အတွက်တင်ဆက်ပေးမဲ့သတင်းကောင်းစင်တွေကတော့အားလုံးပဲစိတ်ဝင်စားနေကြတဲ့2014နှစ်2015ခုနှစ်အတွက်အကယ်ဒမီသတင်းဒုတိယသတင်းပုံအနေနဲ့ဝင်ကြီးဌာနတွေကိုပေါင်းစည်းလိုက်တဲ့သတင်းတတိယသတင်းပုံအနေနဲ့အားလုံးပဲစိတ်ဝင်စားနေကြတဲ့မြန်မာနိုင်ငံရဲ့သံမတသတင
ဒီနေ့ကျွန်တော်တို့ကတော့ဒီ2014-2015ခုနှစ်အတွက်အကယ်ဒမီသတင်းကိုကြေညာပေးမှာဖြစ်ပါတယ်။တကဘာလုံးစိတ်ဝင်စားတဲ့အော်စကာဆုပေးပွဲပြီးမှာတော့တမြန်မာလုံးစိတ်ဝင်စားတဲ့အကယ်ဒမီဆုပေးပွဲအကြောင်းကြေညာပေးမှာဖြစ်ပါတယ်။ဒီသတင်းကိုကျွန်တော်ကိုနေ TV News ကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။ဒီ2014-2015အကယ်ဒမီပြည်ထောင်စုအများဆုံးမျိုးသားတက်ဆောင်စုတွေရတော့ဘောနော် အရင်တော့လိုမျိုးပဲဒီလူတွေပဲလက်ပတ်ပြီးတော့ပါနေရာမဟုတ်တော့ဘူးဗျာဒီနှစ်နှစ်ကတော့ထူးခြားခြားမင်းသားတစ်ကလေးတွေပေါ့နော်စကားသင်စရင်းမှာတစ်ဂျိုပေးချင်းခံရတာပေါ့အဲ့အဲ့မင်းသားနေရဲ့နာမည်ပေါ့နော်မင်းသားတစ်နာမည်တွေကျွန်တော်ပြောရမယ်ဆိုလို့ရှိရင်မင်းသားတစ်လေးဒါပြည်တီဦးပဲနောက်တစ်ယောက်ကနေတိုးဆန်းဆန်းခန့်လိုင်း99လူမင်းဟင်းဟင်းစိုးရံဟောစိုးရံတို့ဒါတော့တကယ်အစ်စ်ပ
ဒီကတော့ကျန်တဲ့မင်းသားတွေကတော့တည့်ရတိုင်းမလေးဟိုနောက်နေ့တည့်တိုင်းသူတို့ကားတွေကတကားမဟုတ်တကားတော့ပါအောင်ပါပဲနေတို့တော့ခုကြည့်ပါလားတယောက်ထဲနဲ့တော့မှလေကားလေကားတော့ပါတော့ဗျာပါစနေရှာတူတော့မြန်နေဒါမဲ့ကျွန်တော်ကတော့ဥကြုံသူနဲ့ဥပိလူကကိုရည်တည်နေဗျာဘာဖြစ်လို့ဥကြုံသူဆိုတာလေကားတော်တော်ကြာကြာနားပြီးတော့မှဒါပြန်ရိုက်တာပြီးတော့ဥပိလူကကြောက်လေဒါဒီကသက်တောင်နေနဲ့ဘယ်လိုမျိုးပါ
두 대야 드네 보고 내네. 원이탄나리 빵시래 드네. 아니 드네오. 또 초와래 까운네로 벼자래. 또 초와래 막 까운으로 벼자래. 에리야마 사사야가이 나우 소인웨타래. 또 드네오. 뜬세비마 피바래. 그냥. တကယ်တော့ဘောနော်ဒီဝင်ကြီးဌာနတွေအကုန်ပေါင်းလိုက်တာကောင်းတယ်ပေါ့ဒီအရင်ကဒီ36ကလေအခု21ဝမ်းရှိတော့ဒီအတွက်ကြောင့်ကျွန်တော်လက်ရှိဘတ်ဂျက်ပေါ့နော်ဘတ်ဂျက်တွေရပေါ့နော်အများကြီးတက်တာလာတယ်ပေါ့နော်ဒီဝင်ကြီးဌာနတွေအကုန်ပေါင်းလိုက်တဲ့အတွက်ကြောင့်ဘတ်ဂျက်တွေနည်းသွားတာဟုတ်တယ်ဒါပေမဲ့ပေါင်းနေတဲ့ဝင်ကြီးဌာနရှိတယ်မပေါင်းနေတဲ့ဝင်ကြီးဌာနရှိတယ်န
ဒီကောင်းတယ်ပေါ့နော်အဲ့လိုပြောကြကြတော့ကျမ်းမာတဲ့လူတိုင်းလေအာကစားမလုပ်အဲ့ဒါကြတော့ဘယ်လိုလုပ်လဲနော်ပြီးတော့ဟိုစောင်းဖို့ကြီးမြန်မာအာကစားကဘာကိုလွှမ်းရမယ်ဆိုတဲ့စောင်းဖို့အဲ့စောင်းဖို့တော့ဘယ်နှသွားထားလဲလွန်းလေဒါဆိုရင်လဲကျွန်တော်တို့လည်းဒီကဘာကျမ်းမာကြီးမြန်မာလွှမ်းရမယ်ကဲအေးရော တရရတဲ့နေပုံနေနဲ့မြန်မာနိုင်ငံကတမန်အကြောင်းတင်ဆက်ပေးမှာဖြစ်ပါတယ်ဒီသတင်းကိုလည်းကျွန်တော်တို့ CONTV News ကသတင်းတော့ CJ ရွေးရနေပြီးတော့တင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာအဲဟိုပါပေါ့နော်အခုကျွန်တော်ခေတ်စားနေတဲ့တမန်အကြောင်းကိုကျွန်တော်ပြောချင်ပါတယ်ဘာဖြစ်လဲဆိုတော့ဒီတမန်အကြောင်းတချို့ကလည်း ကောင်းနေလို့လည်းပြောကြတယ်တချို့ကလည်းမကောင်းလို့လည်းပြောကြတယ်ကျွန်တော်ကတော့ဘယ်ဘက်ကမှမလို့မှမပြောချင်ပါဘူးဒါမဲ့ကျွန်တော်ပြောချင်တာကတော့ဒီရန်ကုန်မြို့နယ်လူတန်းစားလွဲလို့ပေါ့နော်ဒီမြန်မာနိုင်ငံမှာရှိတယ်လူဦးရေ၄ဘုံပုံ၃ဘုံလောက်ကတမနာကိုသူသိချာမသိချာပါဘူးအဲ့တော့သူတို့ကျွန်တော်တမနာကြောင်ပြောချင်ပါတယ်တမနာဆိုတာကတော့ကျွန်တော်တို့ရန်ကုန်မြို့ရောက်လို့ရှိရင်ရောက်လမ်းမတိုင်မှာဆင
အဲ့တော့ကျွန်တော်ပြောချင်တာရန်ကုန်မြို့မြတခေါက်တခါလောက်ဒါမယ်ဆိုလို့ရှိရင်တမ္မရာရုပ်ရှင်ကမှာဝင်ပြီးတော့ရုပ်ရှင်ကြည့်တဲ့ပါလို့ကျွန်တော်ကြောင်းရခြင်းပါတယ်။ရောက်လမ်းမတိုင်တော့မမေ့နဲ့။တမ္မရာအကြောင်းကတော့သူပြောမှာပဲတော်တော်ရှင်းရှင်းလင်းလင်းသိလိုက်ရခင်ဗျ။ဟုတ်ပါတယ်ခင်ဗျာ။ကျွန်တော်တို့နောက်နောက်များမှာလည်းအွန်လိုင်းပေါ်မှာဘယ်လိုဟော့ဖြစ်နေတဲ့သတင်းတွေ Facebook